ကျွန်တော်လည်းဒီနေ့ကအသက်83နှစ်ထဲရောက်သွားပြီပေါ့ဗျာနော်ဒီနေ့ပဲပြည်တာပါပဲအဲ့တော့83နှစ်ဆိုတာလည်းအမှန်တည်းပြောရင်တော့ဒီရဲ့အရွယ်မဟုတ်တော့ငယ်တဲ့အရွယ်မဟုတ်တော့ဘူးဘာပဲပြောကျွန်တော်မှလည်းဆုံးနစ်သွားတာဒီအများကြီးရှိပါတယ်အဲကျွန်တော်တို့လည်းလှုပ်ရှားရှိတာလှုပ်ပြီးမယ်လုပ်ရမယ်တောင်းနေလုပ်အောင်မယ်ဆိုတဲ့အနေနဲ့ကျွန်တော်လုပ်နေတာဖြစ်ပါတယ်အဲ့တော့ကျွန်တော်ဘယ်လိုပဲပြောကျွန်တော်ကတော့ဒီနေ့ရော့သွားမယ်အနေထားရှိပါတယ်လည်းတော်တော်ကိုရော့ပါပြီသို့တော့ကျွန်တော်မွေးနေ့မှာဒါကားလေးပဲပြောအောင်ဆိုတဲ့အတွက်ပြောရမယ်ဆိုရင်တော့ကျွန်တော်တို့ဟာဒီပြည်သူလူထုကိုပထမဆုံးကျွန်တော်ပြောနေပါတယ်ပြည်သူလူထုဟာဒီနေ့အလားအပြောင်းလဲတွေဖြစ်တယ်လို့ဟလာစီးပွားရေးပြောင်းလဲနိုင်ငံရေးပြောင်းလဲစသည်ဒါမျိုးတွေဖြစ်တယ်လို့ပြောနေတော့ညာလေပြည်သူဘဝထဲမှာတော့ပြောင်းလဲမှုမတိလောက်အောင်ဖြစ်နေတယ်သို့တော့ဒီနိုင်ငံရေးပြောင်းလဲတွေဘာတွေမတိတာတဲ့ပုံစံနဲ့ပြောင်းလဲနေတယ်ဆိုတာကိုဒါအရင်မကြည့်ထားလိုက်အောင်ကျွန်တော်ပြည်သူကတော့အပြောင်းလဲကိုတောင်းဆိုလာမှပြည်သူရှိဒီအပြောင်းလဲဆိုတာရောက်ပါလို့ပြောနေတယ်အမှန်တည်းပြောရင်နိုင်ငံရေးပါတီကြီးပို့တော့မှဒီအပြောင်းလဲဆိုတာပြည်ဘဝရောက်ပြီးတာမဟုတ်ဘူးပြည်သူဆိုတာတော့ဝီးရောသို့တော့ပြည်သူကိုယ်နဲ့နေပြီးတော့အပြောင်းလဲကိုတောင်းဆိုကြမယ်နိုင်ငံရေးပါတီဖွဲ့စည်းကြတဲ့နိုင်ငံရေးအပြောင်းလဲကိုတောင်းဆိုကြမယ်ကိုယ့်ရဲ့တောင်းဆိုမှုကတော့အတန်ကျင်နေမြကြအောင်ညှိနေမြအောင်နော်ကြည့်ရမှာပဲလို့ကျွန်တော်အလိုယူဆပါတယ်အဲ့တော့ပြည်သူတွေမှာဒီနေ့ဟလာလယ်သမားတွေရဲ့ပြဿနာတွေလူသမားတွေရဲ့ပြဿနာတွေဟလာဟိုကလဲလူလက်စားပြန်ကြလူကြီးကြားထဲမှာနောက်တစ်ခါကျွန်တော်ကျောင်းသားလူငယ်ဟလာဆိုတဲ့လူကြီးကြားထဲမှာအပြောင်းလဲကိုတော့တောင်းဆိုနေရပါမယ်ဟလာပြောင်းလဲမရရအောင်တောင်းရမယ်တောင်းနေရမယ်အတန်ကြီးကျဲနေရမယ်ဒီကနေ့ကတိုင်းပြည်ကဘာဒီကိုဖြစ်အောင်လုပ်ရမယ်လို့ပြောတာပါအဲ့တော့ရဲတောင်းကြပါဟလာတောင်းဆိုချက်ဒီလုပ်ကြပါကိုယ့်ရဲ့နင်နာချက်ဒီတွေ့လိုက်အဲ့ဒီနာချက်ဒီပျောက်သွားပပျောက်အောင်လုပ်တောင်းဆိုအောင်ကိုယ်ထဲမှာဥမာဆိုတော့ကိုယ်ခံစားချက်တွေရှိတယ်အဲ့လိုမပြည့်စုံမှုတွေရှိတယ်မပြည့်ဝမှုတွေရှိတယ်အဲ့လိုဆိုလဲအဲ့ဒါတွေအတွက်တောင်းဆိုကြပါဟလာကျွန်တော်နိုင်ငံရေးစကားနဲ့ပြောမှဆိုတော့ဟလာတိုက်ပွဲဝင်ကြပါပြောတော့ပါနော်ဒီလူကတောင်းဆိုအောင်ကိုယ့်ရဲ့နင်နာချက်ဒီတောင်းဆိုတဲ့နေရာမှာနိုင်ငံရေးဖွဲ့စည်းပြီးလာလူငယ်ဖွဲ့စည်းပြီးကျောင်းသားဖွဲ့စည်းဒါတွေနဲ့တွဲပြီးတော့လုပ်ရမှာပဲအဲ့ဒီမှာလည်း NLD လက်ပါလို့ပြောတာနိုင်ငံရေးဖွဲ့စည်းဆိုတာဒါကိုကျွန်တော်ပထမပြောနေပါတယ်